Hello မင်္ဂလာပါ TikTok ကတင်ငင်ချင်းများ Face များ Facebook ကတင်ငင်ချင်းများ YouTube ကတင်ငင်ချင်းများအားလုံးမင်္ဂလာပါနော်ဒီက Facebook ID 14ဆိုတော့ဒီကမိမိတို့ကလည်းပေါ့နော် All ဆိုင်မှာလည်းမကြည့်ပါဘူးလက်ဆောင်လေးထုတ်ပေးရပါတယ်လို့လက်ဆောင်လေး order တွေဝင်လာတော့မှာလက်ဆောင်လေးထုတ်ပေးပါလက်ဆောင်လေးပဲအေးလေးထည့်ပေးမယ်ထည့်ပြီးတော့နန်းနန်းလေးလုံမယ်လုံပြီးတော့ထုတ်မယ်ဒီမှာ order ပေးသူချစ်သူပေးမလို့တဲ့ထုတ်ပြီးတော့ပါပြီနော်ဆိုတော့မဖက်ကျုံလေးလည်းပါတယ်အရန်လာတဲ့ပတ်ကလေးလည်းပေးထားအဲ့လိုလေအော်တိုမရှင်လေးရရနော်ဒါမှမဟုတ်လေဟိုမွေးနေကြောက်ရတယ်ဖြစ်ချစ်တူလို့ဖြစ်ဖြစ်ရောအမေတွေကိုပေါ့နော်လက်ဆောင်ပေးချင်တယ်ပန်းစီပေးချင်တယ်ဆိုနေပြောပြတော့ကျွန်တော်ဒီကနေအော်ဒါလုပ်ပြီးတော့အေးဒီမှာကိုတန်ရစပရက်တိုက်ပေးလို့ရပါတယ်အဲ့လိုမျိုးလည်းစီစီလည်းရှိပါတယ်အဲ့ဒါလုပ်ချင်တယ်စုပ်ကိုစားချင်တယ်ဆိုရင်စက်တွယ်လာလို့ရပါတယ်နော်ကျွန်တော်ကနေပဲတက်လို့ပေးမှာဖြစ်ပါတယ်တချစ်လေးမျိုးကိုအဓိကထားလို့ပေးမှာပေါ့နော်တချစ်လေးမျိုးပြီးတော့တိုင်းတုံမိုင်းဖြတ်အာပြတာလေးမိုင်းဆက်အဲ့လိုလဲသွားပြီးတော့အဆပ်ပိုက်တိုက်တဲ့အနေနဲ့လုပ်ပေးပါတယ်ဟိုကိုတုံးတဲ့ငွေကြီးပမာဏပုံမူတည်ပြီးတော့ပေါ့နော်အမပုံမူတည်ပြီးတော့လက်ဆောင်မှာတုံးတော့မှာဖြစ်ပါတယ်လုံးဝစိတ်ချပါဘာကကျွန်တော်ကတောင်းပုံထုံးလားသိန်းပုံအဲတုံးမလားဆိုတဲ့ပုံမူတည်ပြီးလက်ဆောင် PC ပုံမှာမူတည်ပြီးတော့ကျွန်တော်စာပြီးပေးနေပါပြီလက်ဆောင်ကိုအဲကိုင်ကရှင်ရှိမှာပေါ့ရအောင်ပို့ပေးမှာဖြစ်ပါတယ်ပြီးတော့ TikTok တွေတစ်ခါလဲလိုက်ရိုက်ပေးမှာပေါ့နော်TikTok နေမှာခရီးကြိုက်ပြီးတော့ညံပေးမှာဖြစ်ပါတယ်အခုလိုပေါ့နော်လက်ဆောင်လေးတွေထုတ်ပို့ပေါ့ order လာအပ်ပေးတဲ့ညီငယ်မညီမငယ်များအားလုံးလည်းချစ်သူများနေမှာပျော်ရွှင်ပါစေကုမမတွေဦးတော်တော်တွေအကောင်လည်းပျော်ရွှင်ကြပါစေလို့အားလုံးကိုလိုက်ရောက်ပျော်ရွှင်ဖို့ဖိတ်ခေါ်ပါတယ်အရောက်တိုင်းကိုလည်းလက်ဆောင်လေးတွေ order တင်ဖို့မျော်လင့်ပါတယ်စွတောင်းမြေတပ်ပို့တက်လိုက်ပါတယ်ဒီတော့အပိတရားတိုင်းကိုချစ်တဲ့အဘ